ရခုံတိုင်းဒေသကြီးမြန်ကုန်ခရိုင်မြောက်ကလာပါမြို့နယ်မှာမေထုံနွားမှုမြေလုပ်ငန်းမှာနှုတ်ထွက်ပစီများဖြစ်တဲ့နွားနှုတ်နဲ့တင်ချင်းများအဖြန့်ပြူရောင်းချမှုမှာအမျက်စုံနေပါတော့လေမိသားစုစားဝတ်နေရေးခက်ခဲများတစ်ဖက်တစ်လမ်းမှာဖြည့်ရှင်းဆောင်ရွက်ပေးနိုင်တဲ့အတွက်အဆိုပါလုပ်ငန်းဖြစ်မိသားစုစီဝါရေးအဆင်ပြေလျက်ရှိကြောင်းသိရပါတယ်အဆိုပါမှုမြေလုပ်ငန်းဟာဝိပါကီရက်ခွက်မှာနေထိုင်နေမွေးမြူရေးပိုင်ရှင်ဦးစောခွေဒူနေခြံဝင်းအတွင်၌နွားကောင်ရင်းငယ်ကိုစနစ်တကျနှင့်အသက်ရှင်သရက်စွာမွေးမြူထားရှိပြီးတနည်းလင်နွားများမှညှို့ယူရရှိတဲ့နွားနို့ပိတ်သားကျော်30ကျော်နှင့်ဒင်းချင်းများရက်ခွက်အတွင်ဖြန့်ဖြူးရောက်ချခြင်းဖြင့်မိသားစုစားဝတ်နေရေးအဆင်ပြေလျက်ရှိကြောင်းနှင့်စတင်လုပ်ကိုင်ခဲ့တဲ့အခြေအနေကိုပိုင်ရှင်ဦးစောခွေဒူကယခုလိုပဲပြောကြားခဲ့ပါသည်ကမတော်လေးအငိမ့်စားပေါ့စလုတ်ပြိုင်ဖြစ်တဲ့ပုံကတော့ငငယ်ရလဲတောသားဆိုတော့ဝိမျိုးဝါဒနာပါတယ်နောက်ပြီးနွားလေးတွေကိုချစ်တတ်တယ်အကျင့်ရှိတယ်သူ့ကြိုကုအကျိုးဆိုတော့ချစ်တတ်တဲ့စိတ်နဲ့မွေးရတယ်ပဲပြောရတော့အားရဲ့မျိုးဆက်ပေါ့အမကနေနွားမလေးတကောင်ပေးတာနေစခဲ့တာပေါ့တကောင်နေများတော့ပူရှံလာတဲ့ငွေလေးကိုစုဆောင်းပြီးတော့တခါတလေဈေးကွက်စီးပွားရေးစင်တွေကဒီများကြီးကလည်းချင်းငါပြီးတော့လဲရင်းနေတာလည်းရှိတာပေါ့အဲ့ဒီပစ္စည်းကဒီရက်ွက်ထဲမှာပေါ့ရက်ွက်ထဲမှာအဓိကတော့နွားထွက်တဲ့အတိုင်းရောင်းတယ်ပေါ့အဓိကရဲ့ရွေချက်ကတော့နွားထွက်တဲ့အတိုင်းရောင်းတဲ့အတွက်အများတကာယုံကြည်မှုရရှိတယ်ပေါ့ယုံကြည်မှုရရှိတဲ့အားပြီးတယ်ပေါ့အမျက်ဆုံးနေပေမဲ့ရောင်းပူကောင်းတယ်ပေါ့နော်အဲ့တော့ပေါ့ခမန်းကြီးအချိန်30လောက်တော့ရှိတယ်သူကအခုမှဒိန်ကြီးကစထုတ်တာမရှိဘူးရက်ွက်အတွင်းနောက်တွင်ကုန်တော့ကိုဝေဘာဂီအတွင်းတွင်ကုန်ဝေဘာဂီမြို့နယ်တဲတွင်ကုန်တယ်ပေါ့နိုးထွက်ပစီများကိုရောင်းချရာတွင်အမျက်စွန်းရရှိမှုနည်းပါတဲ့အတွက်အမျက်စွန်းရရှိအောင်ဆောင်ရွက်မှုကိုယခုလိုပဲပြောကြားခဲ့ပါတယ်ကျူးမိတာကတော့အဓိကတော့နွားမွေးမြူရအဓိကတော့ကိုယ့်ရဲ့လောကကြံမှုအဓိကပဲပေါ့ကိုယ်တိုင်နွားနှင်းနှုတ်ညှစ်တယ်ကိုယ့်အကူမြေရိပ်တယ်နောက်တာကိုယ့်အကူကိုယ်တိုင်ထုတ်လို့ကိုယ့်အကူရောင်းချတယ်ပေါ့နော်အကယ်၍သာဒီနွားတွေကိုမျက်မရိပ်ဘူးနှုတ်မညစ်ဘူးဒါမှမဟုတ်ကိုယ်တိုင်ရောင်းမချဘူးဆိုလို့ဆိုရင်တော့ဒီလုပ်ငန်းသိက်ကြိုက်မဲ့လုပ်ငန်းတော့မဟုတ်ဘူးဒါပေမဲ့ချံတော့ဟိုစားပေါ့သူများနိုင်ငံကလုတ်တဲ့နီးစင်တကူကြည့်ပြီးတော့တန့်ရှင်းရအကံဘလူထားတယ်နောက်တစ်ခါကျတော့ဒီသူ့ရဲ့အညစ်အကြေးကိုဘလူစွန့်လွတ်တယ်နောက်ပတ်ဝန်းကျင်ကိုလည်းမထိခိုက်အောင်နောက်ပတ်ဝန်းကျင်အနက်သက်မကိုက်အောင်နောက်တစ်ခါတော့ထွက်လာတဲ့ဟိုနွားချီကိုလည်းစိုက်ပျိုးတဲ့အသုံးဝင်တဲ့အတွက်လမ်းဘေးမှာအချောက်လှမ်းထားပြီးတယ်ပေါ့နော်လူကျင်တဲ့လူတွေလာပြီးစိုက်ပျိုးဝါဒနာပါသူတွေအချိန်မင်းလာယူလို့ရတဲ့အတွက်သူတို့တွေလည်းဝမ်းသာကြတာပေါ့ပျော်ရွှင်ကြတယ်ပေါ့နော်မယောင်းစားဘူးပေါ့ပတ်ဝန်းကျင်ကဟိုတစ်ဖက်တလန်ကောင်းကျူးပြတဲ့အနေနဲ့ပေါ့နော်နမကြဖြစ်လာကြတော့အဲ့ဒီလိပ်စံဆရာဝန်ဒေါက်တာတောင်းဆိုဆရာဝန်နဲ့အများဆက်သွယ်ထားတယ်မှာပြမှာမွေးတဲ့လူတွေပေါ့အ ਨੇ ဖြစ်စီများစီဖြစ်စီတန့်ရှင်းတတ်ရခြင်းအဖြစ်နေရာဒေသမွေးမှာမွေးလို့ရတယ်ပေါ့နော်ဘာဆိုတော့ဒီအနှံ့တဲ့ကြောင့်ဖြစ်လာမဲ့ဟာတကူကိုကြိုတင်ကာကွယ်တဲ့အနေရောကိုယ်လည်းတန့်ရှင်းတယ်သူတို့လည်းတန့်ရှင်းသွားနေရတယ်ဒါလေးတော့အဲ့ဒါပဲရှိတယ်အဲ့ဒါလေးပဲပြချင်းနွားနုတ်ပိတ်သားလင်ကိုယ်တိုင်ပုတ်လင်9000ကျွန်းလုံးပြည်လကောက်ဖုတ်သေးပြီးလင်4800ပြည်လကောက်ရောင်းချလျက်ရှိကြောင်းသိရပါတယ်ယခုတည်းဟာမြောက်ကလာပါမျိုးနဲ့ပြန်ချိုင်းနဲ့ပြည်သူဆက်ဆက်ဦးစီးဌာနမှာမမြဝင်းပြန်ဆက်ကပြေပူထားတာဖြစ်ပါတယ်